ယာမခါနေပြီးမှဒီခုလာရှိုးကနေပြီးမှသူကရမ်းရင်နဲ့စစ်ကူပို့တာဩစစ်ကူတွေပို့တာစစ်ကူတွေပို့ပြီးကမှပြန်ခံလိုက်တာအားလုံးမင်္ဂလာပါဗျာအဲကျွန်တော်တို့ကဒီနေ့တော့ဒါဟိုတောင်းဆိုတာလည်းများပြီပေါ့အဲတောင်းဆိုတော့တောင်းဆိုရင်နေထုတ်လမ်းတောင်းဆိုတာလည်းများပြီဆိုတော့ကျွန်တော်တို့ဒါပြန်ပြောင်းပြောဗျအမတ်တရားညဇကဝိုင်းပေါ့နော်အဲ့ဒီမှာကျွန်တော်တို့ဒီနေ့ပြောပြမယ့်အကြောင်းအရာလေးတွေကပြန်ပြောင်းပြောပြတော့ကျွန်တော်တို့ရဲ့ဖြစ်ပျက်ခဲ့တဲ့အကြောင်းအရာတွေကိုအမတ်တရားအဖြစ်ပြောမှမဟုတ်ဘဲနဲ့လက်ရှိဖြစ်နေတဲ့အပေါ်မှာမူတည်ပြီးတော့မှဟိုတုန်းကရှိခဲ့ရဲ့လားပေါ့နော်ဟိုတုန်းကဒီလိုအခြေအနေမျိုးတွေရှိခဲ့ရလားဆိုဒါဆိုင်ကြီးနေဝင်အောင်ဆိုလို့ရှိရင်လည်းဒါကျွန်တော်တို့မွေးတဲ့ကျွန်တော်မွေးပြီးတိတ်မကြဘူးပေါ့ဒါသူဆစ်တဲ့ဝင်ခဲ့တာဖြစ်တယ်ကျွန်တော်တို့စစ်တက်ကကျွန်တော်တို့အသက်နီးပါးအထိအဲတက်ထဲမှာကျင်လည်ခဲ့တဲ့လူတယောက်လည်းဖြစ်တယ်အဲ့တော့သူနဲ့ကျွန်တော်နဲ့ဘိုးကြီးထဲမြဲနဲ့ကျွန်တော်အတူတူလက်ရှိဖြစ်နေတဲ့ဟာကအရင်တော့ဖြစ်ခဲ့ဘူးလားဆိုတာလေးကိုကျွန်တော်တို့ချိန်ပြီးတော့မှအဲနည်းနည်းသုံးသပ်ပြီးတော့ပြောမှာပေါ့နော်အဲ့တော့အရင်တော့ကအကြောင်းနေဒီတည်တံ့ပြောမှာမဟုတ်ပဲねဗောနော်အဲဒါလေးနည်းနည်းလေးစနစ်လေးနည်းပြောလိုက်တာဟုတ်အဲကတည်းကလက်လောဆိုပုံကဆရာရောပုံပေါ့ဒီခုအဲစစ်ဆောင်တာလေပုံကစစ်ဆောင်တယ်ဆိုတာဆရာ तू ကဒီစစ်သားမိသားစုတွေကို तू ကစစ်သားမိသားစုဆိုတာစစ်သားမိသားစုအောက်ခြေအဖွဲ့တွေဗောနော်အဲ့အဖွဲ့တွေကို तू ကတနက်ပေးပြီးတော့တိုက်ခိုင်းသူတို့တော့တက်ထဲမှာပဲနောက်ဆုံးချိန်ဒီအသေးခံပြီးတော့ခြာခိုင်းမယ်ဆိုရွေချက်ပေါ့နော်အဲဒါမဲ့အဲသူတို့ရဲ့ဒီအကြီးပိုင်းနေရမိသားစုတွေတားသမီးတွေမိန်းမတွေကြတော့သူတို့တိတိနဲ့လွတ်တယ်အပြင်ဒါအခုပြုံးလွင်ပြုံးလွင်ဆိုရင်ဒါတော်လိုင်းတက်ဖွဲ့တွေကဝင်တိုက်မယ်ဆိုတော့အတန်ကြားလို့လေဘုံကအဲ့မှာပြေးကြတာပေါ့နော်အဲဘေးလွတ်ရဆိုပြီးတော့သူတို့ဘေးလွတ်မယ်ထင်တဲ့နေရာကိုပြေးကြဒါမဲ့ပြည်သူ့ကိုအတိမပေးဘူးတကယ်သာသူတို့အနေနဲ့ပြည်သူ့ဘုံမှာတကယ်စေနာရှိမယ်ဆိုရင်ပြည်သူအသိပေးရနော်ပြည်သူအသိပေးမှအဲသူတို့ဘယ်သူတွေနဲ့ချိတ်ဆက်ပါဘယ်လိုအဖွဲ့အစည်းတွေပြင်ဆင်ထားပါလဲဆိုတဲ့ဟာမျိုးတွေဖြစ်ရဒါပေမဲ့အဲ့လိုတစက်မှမလုပ်ဖင်းနဲ့အဲသူတို့ရဲ့မိသားစုတွေဘေးလွတ်ဖို့ပဲသူတို့အရင်ဆုံးစီစဉ်တယ်အပြည်သူကြရင်တော့ကျွန်တော်ထင်တယ်ဘုံဟိုးဟွာမှာဖြစ်တော့လို့ပေါ့နော်ဒီရခိုင်ဘက်မှာဖြစ်တော့လို့ဒီတန်တွဲရအဖွဲ့တွေတန်တွဲရပြည်သူတွေအဲစစ်တွေရပြည်သူတွေအဲ့အဖွဲ့တွေကိုလုံးဝဘယ်နိုင်ငံဘယ်မြို့ကမှပေးမတော်ဘူးပေါ့နော်လမ်းတွေခိတ်တွေမှာပိတ်ပြီးတော့စောင့်တယ်ကျွန်တော်မီးရဒီလိုရှိပါတယ်အဲ့လိုပိတ်ပြီးစောင့်နေဘူးကပြည်သူကြတော့တစားကန်လှုပ်တယ်ပြည်သူရှိနေတယ်ဆိုရင်တော်လိုင်းတက်ဖွဲ့တွေတိုက်ရခတ်မှာတိတယ်တဲ့ပြည်သူတော့တစားကန်လှုပ်တယ်ပြီးရင်သူတို့အတွက်အတုံးမဝင်နဲ့အောက်ခြေစစ်သားတွေရဲ့မိသားစုတွေကြတော့လက်နက်ပေးပြီးတိုက်ခိုင်းတယ်သူတို့ရဲ့အသွေးသားလို့ယူဆထားတယ်သူတို့ရဲ့မိသားစုတွေကိုကြတော့တစ်ဖက်လက်နဲ့သူတို့တွေခေါ်ထုတ်တာမျိုးတွေလှုပ်တယ်ပေါ့နော်အဲ့လိုပုံစံမျိုးတွေအများကြီးမြင်လာရတော့ကျွန်တော်တခါမှအဲ့လိုမျိုးမမြင်ဘူးဟိုတကယ်ပြောရင်လေဟိုရှေ့ပိုင်းကာလတွေမှာကျွန်တော်နေခဲ့စဉ်တခြားမှာပေါ့နော်အဲ့လိုမျိုးရွေးရုံမှာပုံစံမျိုးလှုပ်တဲ့ဟာမျိုးကဒါအခုအချိန်မှာဒါပရမဆုံးပေါ့နော်ဘုံနဲ့အရာနဲ့ပတ်သက်နည်းနည်းပြောပြပါအဲ့နဲ့ပတ်သက်လို့ပြောရရင်ညီလေးကအောင်ပြီးတော့တခါလေတခါပြောရင်ကျွန်တော်ဒါလွတ်လပ်ပုံစံမျိုးလေးဒါကျွန်တော်ဟိုဒါညစကဝိုင်းမှာကိုစလိတ်တောက်ခွင့်ရစကြတဲ့တောင်းတာပြီးအပြင်နောက်တစ်ခုကဒါကျွန်တော်ဆိုင်ထိုင်တဲ့ခုံကျွန်တော်ထိုင်တဲ့ခုံဒီခုံနှလုံးမဲ့ဆင်တူရှိလို့ပေါ့နော်အဲဒါကြောင့်လို့ဒီလိုခုံလေးနဲ့ကျွန်တော်အခုလိုမျိုးထိုင်တာကြီးလို့အမြင့်မှတင်ထားပေးတာနော်ဟောမဟုတ်ဘူးဆိုရင်မဟုတ်ကျွန်တော်တလန်ပြည်သူတွေကတော့နားလေတယ်ဖြစ်တွေ့ပေးကြရဟိုဘက်ကဘောမားတယ်ဟိုဘက်ရက်ခွက်ကကောင်းတယ်လာလာပြီးတော့ခိုးကြည့်တယ်ချောင်းကြည့်တယ်ပြီးရင်တိတ်တိတ်လေးလာသွေးခွဲတယ်အဲ့လိုမျိုးကောင်းတွေအတွက်ကိုထည့်ပြောပေးထားတာပေါ့နော်အဲဒါကြောင့်ကျွန်တော်ဒီလိုလေးထိုင်တာဖြစ်ပါတယ်လို့အဲ့တော့အဲ့ဒါနဲ့ပတ်သက်ပြီးတော့ညီလေးပြောရရင်ဒါဟိုပရမသုနမူနာတစ်ခုပေါ့နော်ဟုတ်စစ်ကိုမုံရီတိုက်ခဲ့သည်ဆိုတဲ့ဇာကားပေါ့နော်အဲဒီဇာကားမှာသူကငါတေဝိုင်းအဲငါယောက်ျားကိုနေယူလိုက်တော့ဘာလို့ဆိုတဲ့ပြည်သူဂျင်းထဲခဲ့တဲ့ဟာတွေဒါဆရာကြီးတို့လည်းအဲဒီတော့ကြီးခဲ့ဘူးမှာပဲပေါ့နော်စစ်ကိုမုံရီတိုက်ခဲ့သည်ဇာကားမှာပြီးရင်မိခိုးသူသားသမီးကစစ်တိုက်ရမယ်ဆိုတဲ့ဆိုင်ဝါအဲ့ဒီမှာတည်းတခါထည့်ထားတာဟုတ်တယ်ဟုတ်တယ်ရင်လက်ရင်လက်အဲဟုတ်တယ်ရင်လက်ရင်လက်ကဟိုဒီဗာလဲဟိုဟာစာကြီးတိုက်ကစာကြီးတိုက်ကဟိုကောင်ဟိုကောင်ချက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 ်ပေါင်းညိုးချက်ပေါင်းချက်ပေါင်းညိုးသွားပြီထောင်းလိုက်ထောင်းလိုက်ထောင်းလိုက်လဲလဲတင်ပြီးထောက်ထောက်ပြီးလှမ်းရတယ်ကောထောင်းလိုက်ကထောင်းလိုက်ကိုသွားပြီးတော့မှသူကကျွေတာပေါ့စီရကျွေတဲ့ဟာလေးနဲ့သူကပြည်သူကိုအဲ့ဒီမှာသူကပြည်သူ
နှလုံးသားတွေအတွက်ဂျင်းတဲ့ဂျင်းတဲ့ဟုတ်လားဂျင်းတဲ့ဂျင်းတဲ့ပြီးတော့မှအတွက်စစ်ကိုမုံကြီးတိုက်ခဲ့တဲ့ဇာကားကိုရိုက်ပြပြီးတော့မှတကယ်ဟုတ်ကိုအဲဟိုဘာဖြစ်ပြီးတော့မှတိုက်ပါလားအမှန်တကယ်မဟုတ်ဘူးဟုတ်ဘူးအဲ့စစ်ကိုမုံကြီးတိုက်ခဲ့တဲ့ဇာကားရိုက်တဲ့အဲကုန်းညံတရား20ငါးတထဲမှာကိုကဂျီ3နဲ့အဲလောက်ကိုင်းတိုက်ပွဲတွေဖြစ်တဲ့အချိန်မှာကိ
ဒါပေမဲ့အဲ့ဒီမှာသူကဘာလဲဆိုတော့ရမခန်းကနေပြီးတော့ဒီခုလာချိုးကနေပြီးတော့သူကရမ်းရင်နဲ့စစ်ကူပို့တာဩစစ်ကူတွေပို့တာစစ်ကူတွေပို့ပြီးကမှပြန်ခံလိုက်တာအမှန်တကယ်အဲ့ဒီရဲမေတွေတိုက်တာမဟုတ်ဘူးဩဂျင်းတဲ့ဟုတ်ကဲ့ဂျင်းတဲ့ဂျင်းတဲ့ဂျင်းတဲ့အဲ့ဒီမှာအဲ့ဒီစစ်ကူမိုးရင်တိုက်ခဲ့တဲ့ဇာကားကြီးကအခုဒီနေ့ဘာဖြစ်သွားလဲအဲ့ဒီ125ကြီးကဒီနေ့ဆိုရင်အလံပြူထောင်တဲ့ထဲမှာပါသွားပြီတက်တာပြသွားပြီတက်တာ129ညံခွမ်းပြီးသွားတော့ဒီ125ဆိုလို့ရှိရင်ဒီတိုင်မှုနဲ့တူဒီဒဏ်ရာရတဲ့ရဲဘော်တွေပါညာ MND ရဲ့စေကုဘေးပါညာဆိုတာဒီတစ်တုံညာနှစ်ခွန်အစားပိုင်းမှာကလေးကဟုတ်125ကြီးပါသွားခဲ့ပြီအဲ့တော့အဲ့ဒီနမူနာကိုကြည့်ချင်းရပြီနောက်နမူနာတစ်ခုလာအောင်မယ်အခုနောက်ဆုံးရိုက်တာတက်ရှိစီယိုအဲ့ဒီတက်ရှိစီယိုတော့ဒီရခိုင်မှာတော့လက်ရှိစီယိုဆိုတော့ဟိုအဲ့ဒီတက်ရှိစီယိုကြီးကတိတ်မကြခင်တက်မဲ့စီယိုဖြစ်တော့မယ်ဒါဟိုအရမ်းမနိုင်ပါနဲ့အမှန်တိုင်းဒါပြောပြတာပေါ့နော်အဲ့တော့အဲ့ဒီလူမျိုးပေါ့နော်အဲ့ဒီဖြစ်စဉ်တွေကိုကြည်ချင်းအားဖြင့် तू ကအဲ့ဒီအထဲမှာဇက်ကရိုက်သွားတဲ့အထဲထဲမှာဘိုးကြီးကတော့တယင်းမှုကတော့ဘာလို့ဆိုဆွမ်းဆန်းတမန်လှုပ်ဆောင်ချက်တွေမပါဘူးမပါဘူးအောက်ကရဲဘော်တွေရဲ့မိန်းမတွေတက်ကြက်မိန်းမတို့တက်ကြက်ကြီးမိန်းမတို့ဆိုတဲ့ဟာတွေပဲပါခဲ့တယ်ပေါ့နော်အဲ့တော့သူတို့တွေဒီဟာတွေကငါတို့တကယ်လုံးနေရတဲ့ဟာနဲ့မှန်ရောမှန်ရဲ့လားငါတို့ဂျင်းလားတည်င်းလားဂျင်းလားဆိုတဲ့ဟာကိုသူတို့မကွဲပြားဘူးမကွဲပြားဘူးမီလင်းအောင်လုပ်တော့တည်င်းလားဂျင်းလားဆိုတော့မကွဲပြားဘူးပေါ့နော်အဲ့တော့ဆောင်းလိုက်ညီလေးပြောလို့ဒီသူတို့ရဲ့ဒီဟိုဟာတွေဆိုလို့ရှိရင်ဒီရခိုင်မှာဆိုလို့ရှိရင်ဟိုဟာပေါ့နယ်လုံးဝင်းကြီးတာဝန်ထမ်းဆောင်နေရဆိုရင်ဘုံကြီးကျော်သူရကျော်သူရဆိုလို့ရှိရင်အလုပ်သင်22ကသူဆိုရင်အဲ့ဒီရခိုင်ကိုဒီနဘခါကိုစပြီးတော့မှနယ်လုံးဝင်းကြီးဖြစ်ပြောင်းရကြတယ်မိသားစုလုံးဝခေါ်မွားဘူးတမင်မခေါ်ဘူးတမင်မခေါ်ဘူးရန်ကုန်မှာတခါရထားခဲ့ထားခဲ့ပြီးတော့မှငါသွားမှရခိုင်နင်တို့လိုက်လို့မရဘူးလိုက်ရင်ပြဿနာရှိတယ်ဆိုတဲ့ဟာကိုတခါရဲသူတို့ကအရာရှိကြီးပိုင်းနေကြတော့သူတို့ကသုံးသက်နိုင်တယ်သုံးသက်နိုင်တယ်သုံးလဲသုံးသက်တတ်တယ်ပေါ့နော်အောက်ကရဲဘော်တွေကြတော့ तू ကမသုံးသက်နိုင်ဘူးမသုံးသက်တတ်ဘူးပြီးွားရင် तू ကဟိုသူတို့မှနောက်ပိုင်းမှနောက်မှအခြေခံမရှိဘူးဟုတ်ဟုတ်မိမနဲ့ကလေးကိုဘယ်မှာထားခဲ့ရမလဲပြီးရင်သူတို့အဲ့လိုလောက်ခွင့်လည်းမပေးဘူးအဲတချို့ဆိုရင်နှစ်ဖက်မိဘမရှိတော့ဘူးဟုတ်မရှိတော့တဲ့ခါကျသူတို့မှအိမ်မရပိုင်လည်းမရှိဘူးမရှိတဲ့အချိန်မျိုးမှာသူတို့ကဘယ်လိုလုပ်ရလဲဒီမိမနဲ့ကလေးကိုမဖြစ်မနေတေးချင်လဲငါတို့တွေဒီပစီတော့กว่าဆိုပြီးတော့มาတက်แท้ကိုခေါ်ရတဲ့ဘွားမျိုးကိုရောက်နေတာဗောနော်အဲ့တော့အဲ့ဒီမှာသူတို့ကအခုလက်ရှိဆိုလို့ရှိရင် तू ဟိုဘိုဒီဘိုကြီးထမင်းပြောတဲ့ဟာဆိုရင်ဒီသူတို့မိသားစုဝင်နေကြတော့တိတ်တဆိတ်ဟုတ်တယ်ရဟင်းနဲ့လာခေါ်လိုက်ဟုတ်တယ်ကားနဲ့ခိုးပြီးပို့လိုက်ဟိုလိုပို့လိုက်ဒီလိုပို့လိုက်နေเนาะပို့ပြီးတော့มาထားတယ်ဒါပေမဲ့အောက်ခြေရဲဘော်တွေကြတော့ဘလို့မကိုဟွာပြီအဲ့ဒီဖြစ်စဉ်ကဒီကျွန်တော်လာရှိုးဒီယမဟာတိုင်းကြောက်ရတဲ့အချိန်မှာဟိုမြေဝါထင်းနေမြင်တွေ့ရတယ်။ဟုတ်တယ်။ဘာဖြစ်လို့လဲဆိုတော့ရဲမေတွေကိုယ်တိုင်ရဲမေဆိုတာကစစ်သားရဲ့မိန်းမကိုဆိုလိုတာ။ဟိုရဲမေဆိုတာတခြားသူကစစ်သမီးမဟုတ်ဘူး။စစ်သမီးမဟုတ်ဘူး။မဟုတ်ဘူး။စစ်သမီးမဟုတ်ဘူး။သူတို့မှတိုက်ရမယ့်တာဝန်မရှိဘူး။မရှိဘူး။ဟုတ်တယ်။နော်။လက်ကလည်းရတာမဟုတ်ဘူး။ဘာမှရတာမဟုတ်ဘူး။ဟုတ်တယ်။နော်။အဲ့ယောက်ျားရဲ့လာတော့မိခိုနေရတာယောက်ျားရှေ့တန်းမှာတာဝန်ထမ်းဆောင်နေရမိန်းမနောက်မှာလက်နဲ့ကင်ပြီးတော့တိုက်ပွဲဝင်နေရအကြောင်းကိုမရှိရအဲ့တော့ကျုံဝဲရအစ်စ်ပါလို့ပြောတော့လေသူတို့ကမခံနိုင်ဘူးနော်ဒီဟာပေါ့နော်အဲ့တော့ဒီလက်ရှိအခြေအနေကိုအခြားဆင့်စစ်တီတွေရဲ့အမျိုးသမီးတွေရောအခြားဆင့်တွေရောသဘောပေါက်တင်ပြီဟုတ်တယ်အရှိငယ်တွေရောပေါ့နော်အရှိငယ်တွေရောသဘောပေါက်တင်ပြီဟုတ်တယ်ညီလေးပြောလို့သူကပိုင်းခြားပြီးတော့မှခွဲခြားဆက်ဆံနေတာကိုလူကိုပဲဆွဲခေါ်ရတယ်ဟုတ်တယ်
เจ้าเนี่ยลูกถ้ามีตาลูกมาอัตบาดลูกอ่าตาเจ้าเลยมีสุดาก็โก้ปองมอจ้ามาปูเดลูกตัวอยู่ซะล่ะโก้ปองมอมาจ้าไม่ใช่อ่ะไม่ไม่อ่ะไม่เนี่ยเอาเตดีกูไม่เอาไหนลูกบ่เออตู้โกเฉิงช่อละกูต้ายสิรานาโยจีอะตั้งขันเนี่ยเฉิงจ้ามาไม่งงตะขาไปถั่วเปียวล่ะเสชุ้งไม่งงเออตัวเนี่ยโหใจกูรู้โกรีจ้าอู้ล่ะสิถั่วไม่งงไม่จ้าอู้เลยจ้ะไม่รู้งารู้ดิงารู้ดิบลูบลูเบ้ซิ่มิเปียงโตอ่ะมั้ยเนี่ย
ကျွန်တော်တို့ကလည်းဒီအစင်းနဲ့ခွဲကြထားတယ်ဆိုတာကို ဟိုထင်းထင်းမြင်မြင်တိတိကျင်းနေပေါ့နော်ကိုယ်ကိုယ်ပြပြလဲတိတိကျင်းနေသဘောပေါက်စေကျင်းနေလို့ကတော့အကြံပေးကျင်းနေသူတို့ဟုတ်ဆိုင်လက်အဲ့ဟာတော့တိလိုက်တော့မလားကျွန်တော်ဒီနေ့ဟိုရဖြစ်တဲ့အချိန်မှာရှေ့မှာလဲဘိုးကြီးကဘိုးကြီးဘုံဘူးပေါ့နော်ရှေ့မှာလဲရှိခဲ့တယ်ပေါ့ကျွန်တော်တို့ဒီဟိုရခိုင်ပြည်နယ်ဆက်ဆိုင်ရေးမှာလဲခုနလိုဟိုရရှိကြီးကြော်တွေပဲကျွန်တော်တို့ညပတ
မပခါပေါ့မြจีนာမြောက်ပိုင်းစစ်ထနာကျုပ်စုလဲအဲဒါမှမဟုတ်ဟိုဒီမြจีนာဆိုရင်ခုနလိုကျွန်တော်တို့ပြည်သူတော်မှဘိုးရဲ့လေလက်မှတ်ဝယ်ခွင့်မပေးတော့ပဲနဲ့ဟုတ်တယ်เนาะပြောဘူးပြည်သူတော်မှလေလက်မှတ်ဝယ်ခွင့်မပေးတော့ပဲနဲ့သူတို့ရဲ့ဒီတိုင်းစစ်ထနာကျုပ်ကရရှိကြီးကြော်တွေမိသားစုတွေကိုပဲဘိုးရဲ့ရွှေ့ဝါတာပေါ့เนาะအဲအဲ့ဒါဟိုကကျွန်တော်ဒီအာသာရန်မိသားစုအနေနဲ့ဟိုသဘောပေါက်တဲ့ပြီလို့ကျွန်တော်ကတော့ဟုတ်တယ်ဟိုလူသားချင်းစာနာတဲ့အနေနဲ့ဘိုးရံဒါဟိုကျွန်တော်တို့ကဒါလူပဲပေါ့နော်စစ်ဟိုစစ်သားရဲ့ဟိုဇနီးမယားတို့တာသမီးတို့တချို့ဆိုတာသမီးတဲမှာမှအရွယ်မရောက်သေးတဲ့ကလေးတွေရှိတယ်ပေါ့နော်ဘာမှဘိုးမသိဘာမသိကလေးတွေဒီဒီစစ်အတွင်းထဲမှာပါပြီးတော့အသေးခိုင်းအသေးခံခိုင်းတာဒါတရားမျှတမှုမရှိဘူးပေါ့နော်ဒါတွေကိုလည်းကျွန်တော်တို့စစ်တဲ့အတာရမိသားစုတွေအနေနဲ့ဟုတ်တယ်တည်တင့်ပြီးအတိထိုက်တယ်လို့ကျွန်တော်တော့ပြောချင်တယ်ပေါ့